Okay, hello, I'm Milava. General date if let TV, no? As you SumIfs were let DP no SumIfs not a function the mu not the function in a pure or SumIfs the as par SumIf ne as my bar SumIf quales or as par SumIf again the again SumIf live be me or general recall Bianco Bias. Again SumIf cut to a formula by less range. Sample main range, no? Original sample main range go. Oh, general. Sorry, range. Sample main range not being general pair range go moody bio. Then you have pair range go moody bio. A low low male so bio. The man, no? Original department go moody bio. A low low man. Around I range there. Pair criteria. You male, no? So the back general criteria go and the criteria. The time criteria ne. The department range time she on it, but to get me so general the backup general course rate range time she some range for not H time she the criteria and two like a bow me the sharp so the chain you some ifs look for Ratima the some if car to love song jagabales or range to who again done matter no I shame range for not that any of shame range criteria range look at no shame range again, Bio Viloma, about Shamale, Editima Bane to the S or Devil, Sound, no? The kitchen to get me, the kitchen doing, no? Doing a kitchen sign at the range table, top bound, no? So the house, Sam range look for. Hobby general, the how pay general. Sam if ne don't meow loud. Okay, Sam if ne don't message on Dinia Lipons and general cool, Talu, general, so the local beaver, no? General Bora Kakwe. For a cut life, general value for a cut life. Cut life, general volume lesson, general. A data is what the any you are not a general data validation low, so data to general data validation, general you like a list go general you like or not list go you like your pay list go less or general the list go where general you may have so down general like that. Low like I read general who you like or who you do ya, but not the master. The cuckoo, you can see the no? Or being general Valoma less wrong. Sam if ne you made the mar, Sam if go as my bar function a year, the mar park level no? Or SumIFs. If some if so they were not criteria, the master as you know, zero go low me criteria or year, not the formula. The master of some range, bear range go in. Let bear range less round bomb hobby. Some range, bomb range goes on that matter. Bomb range go that might be the range go bomb. I'm a general shame criteria range. Criteria range can be general the bomb range any shame. However, no criteria range be a general balance. The department range to any view. The vega navy, general the equator machine criteria of shame. So the criteria shallow doing a low long. How other general that she the SumIf ne formula beyond me and the body and that's they are no SumIf ye formula ne the aspire formula are pay about my in genial later pay about my in genial later criteria range 1 in genial bar criteria range 1 general department cool range 1 department item general the back you like a count. ဖြစ်ရင်အဲ့ဒီကောင်လိုက်ပေါင်းမယ်ဆိုတော့ criteria ကိုရွေးတယ်ပေါ့နော် G7 ဒီ criteria ကိုရွေးတယ်ရွေးပြီးတော့ကျွန်တော်တို့ criteria range 1မှာနေဒီ department တစ်ခုလေးရှိတဲ့အတွက်ကျွန်တော် SumIfs ကိုသုံးထားပြီမယ်ကျွန်တော်ဒီနေရာမှာနေမယ်ရပ်ထားလို့ရတယ်ဟုတ်ပြီကျွန်တော်တို့က SumIf နဲ့ဒီ as per is နဲ့ဘာလို့သုံးရတာလဲဆို as per is ကကျွန်တော် criteria တွေများလာပြီ criteria ဆိုတာကျွန်တော်တို့ဘယ်လိုပြောမလဲရှင်းကြည့်ခြင်းနဲ့ဘယ်လိုဖြစ်မယ်ဥပမာကျွန်တော်တို့ဥပမာဝန်ထမ်းတစ်ခုကိုလာစားတိုးမယ်ဆိုဘယ်လိုတိုးမလဲဆိုဥပမာ9နှစ်ထက်ကြီးရမယ်သူ service ကြီးရပြီးတော့သူ့မှာမိသားစုရှိ single မဟုတ်ဘူး merit ဒီလိုမျိုး criteria နှစ်ခုအခုကြည့်ပြီးတော့မှသူ့ရဲ့လာစား plus ဘယ်လောက်ဆို SumIfs plus salary range ကိုတော့တိုးတယ်ဆိုတော့အဲ့လို criteria တွေများလာတဲ့အခြေအနေကိုစဉ်းစားမယ်ဆိုရင်ကျွန်တော်တို့ကဒီ SumIfs ကိုသုံးပေးဖို့လိုတယ်ဆိုတော့ criteria များရင်ပေါ့နော် as per if ကိုသုံးပေးဖို့လိုတယ် as per if ကကျတော့ပုံမှန်ကျွန်တော်တို့ criteria တစ်ခုလေးကိုဆိုရင်ပိုဆင်ပြေတယ်ပေါ့နော်ဒီအခြေအနေလေးမှာဆိုရင်ကျွန်တော် law 0 department criteria တစ်ခုလေးရှိတယ်ကျွန်တော်ပိတ်လိုက်လို့ရတယ်ခွင့်ကိုပိတ်လိုက်ပြီးကျွန်တော် enter ခောက်ချလိုက်တော့ okay law 0ဘာမှမတွက်သေးဘူးကျွန်တော်တို့တရားကို
kitchen လို့ကျွန်တော်ရေးကြည့်မယ်160ရတယ်အဲ့တော့ဒီကောင်းတဲ့ပါကွာလဲဒီမှာဆိုရင်ကျွန်တော်တို့ကပါလဲဆိုတော့သူ့ကိုကျွန်တော်တို့ကကြည့်မယ်ဆိုရင် range ကိုအရင်ကြီးညာတယ်ဒီဘက်က range ကိုအရင်ကြီးညာတယ်ကြီးညာပြီးမှ criteria ပါလဲ criteria ဒီဘက်က kitchen ဆိုရင် kitchen ပေါ့နော် MNE ဆိုဒီဘက်ကရှာတဲ့ဟာကိုဒီဘက်ကဟာဖြစ်တယ်ဆိုရင်ဒီဘက်ကဟာဖြစ်တယ်ဆိုရင်ဒီ range တဲကဒီ course တက်ဆိုင်ရာ course ကိုပေါင်းမယ်ဆိုရင်အဓိပ္ပာယ် range ကိုအရင်လာတယ် criteria နောက်မှလိုက်တယ်ပြီးတော့မှ sum range ဆိုတော့ range criteria sum range okay ဒီမှာကျတော့ဗာလဲဆိုတော့ဒီမှာကျတော့ sum range အရင်လာတယ် criteria range ဆိုပြီး range လို့မပြောဘူးတော့ criteria range 1လို့ပြောတယ်အတူတူပါ criteria နဲ့ range 1နဲ့ဆိုတော့ criteria range 1ပြောတယ်ပြီးမှ criteria လာတယ်ဆိုတော့ criteria နောက်ဆုံးဖြစ်တယ်ဒီမှာဆိုတော့ဘလို့ရေးပါเนาะဆိုတော့ဒီ SumIf နဲ့ရေး SumIs နဲ့ရေးအဲ့တော့အဓိက GUI site ကမှာပါလဲဆိုတော့ criteria တွေများရင်တော့ s ဆိုတဲ့ parent function လေးနဲ့ရေးပြီးရင်ပို့ပြီးတော့အဆင်ပြေပါလိမ့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒါလေးကို example လုပ်ပြမယ်အဲ့တော့ကျွန်တော်တို့ဥမာကျောင်းတစ်ကျောင်းပေါ့နော်ကျွန်တော်ကျောင်းလို့ပဲကျွန်တော်တတ်မှတ်လိုက်တယ်ကျောင်းတစ်ကျောင်းမှာဒီဌာနတွေရှိရပေါ့နော်သူဆရာတွေရဲ့ rank တွေပေါ့နော် teachers position တွေဒါရှိတယ်အဲ့တော့ကျွန်တော်ဒီဟာကိုကျွန်တော်ဆက်လက်ပေးလိုက်မယ်ဟုတ်ပြီဒီ position ကဘာလဲဆို data validation ကျွန်တော်ယူမယ်ကျွန်တော် list ပဲယူမယ်ပေါ့ဆို list ကယူရတာအဆင်ပြေတယ်ပေါ့နော်ဒီ list တွေကနေပြန်သုံးမယ်ဆိုတဲ့အတိတ်ပဲအဲ့တော့ကျွန်တော်ဒီဟာဆိုရင် position ဆိုတော့ဒီ position တွေပဲရှိလိမ့်မယ်ပေါ့နော်ဒီထဲမှာအဲ့တော့ကျွန်တော်တို့ကျောင်းတစ်ကျောင်းမှာဖွဲ့စည်းပုံပြည့်ချင်မှာပြည့်ပါပေါ့နော်ဆိုတော့ဒါဆိုဒီ position ကိုကျွန်တော်ယူလိုက်ဟုတ်ပြီအဲ့လိုပဲကျွန်တော် department ဆိုလဲဒီ department ကိုကျွန်တော် data validation လုပ်လိုက်မယ် list ပဲကျွန်တော်ယူမယ်ဒီထဲကနေပြီးတော့တခြားအပြင်ကနေလာမှာဆိုလို့ okay ဒါဆိုရင်ဒီ list ကိုကျွန်တော်ယူပြီပေါ့နော်ဆိုတော့ဒီအခြေအနေဒါ data validation လုပ်တယ်အဲ့လိုပဲ salary ကိုလည်းကျွန်တော်ဒီရိုက်ထည့်တဲ့ဟာကိုပဲပေါ်ရှင်တယ်ပေါ့နော်အဲ့တော့ကျွန်တော် data validation salary ကို data validation ကျွန်တော်လုပ်မယ် any value မဟုတ် list ပေါ့နော် list ကိုပဲကျွန်တော်လုပ်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီအခြေအနေလေးကိုလုပ်လိုက်တယ်ပေါ့ဒါလည်းကျွန်တော်ဥစ္စာဒါလောလောဆယ်ဒီကျွန်တော် format တွေပဲမလုပ်သေးဘူးကျွန်တော်ဗာပဲလုပ်ထားလဲဆိုတော့ဟုတ်ပြီကျွန်တော်အဲ့တော့ကျွန်တော်ဒါ format table လေးလုပ်ကြည့်လိုက်မယ်ပေါ့နော်တော့လေ format table ဖြစ်သွားအောင်ဆိုတော့ insert ကျွန်တော် table ဆိုတဲ့အားလေးကိုနှိပ်ပေးဖို့လိုတာပေါ့နော်အဲ့ဆို table လေးဖြစ်သွားတယ် my table has header ရှိတယ် header ရှိတယ်ကျွန်တော် header ရှိတယ်ဆိုပြီးကျွန်တော်ချိန်ညာလိုက်တယ်ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒါလေးကိုကျွန်တော်လှဆောင်ခေါ်တာလေးခတ်ပေးမယ်ပေါ့နော်ဆိုတော့ဟုတ်ပြီဆိုတော့ဒီအခြေအနေလေးကိုကျွန်တော်ရတော့ကျွန်တော်မှာ AA ဆိုတဲ့ဆရာပေါ့နော် AA ဆိုတဲ့ဆရာကဘယ် department လဲကျွန်တော် PV ရဟုတ်ပြီဒါပေမဲ့ position ကပါလဲဒီဆရာက over မှာကျွန်တော် L ပေါ့နော် position အဲ့တော့ salary က L ရဲ့ salary တခါလေးတွဲထားရင်တော့ရတာပေါ့ဗျာကျွန်တော်တို့ဒီမှာတော့ salary ကိုပြီးကြမှာရာထူးတိုးလိုက်ပါဖြစ်သွားတာတော့ plus တွေပါဆိုတော့ဒါတော့ဒီထဲကနေပဲကျွန်တော်ပြန်ရွေးမယ်တုံးတော့ဟုတ်ပြီဆိုတော့ဒီချီနေလေးပေါ့အဲ့တော့ကျွန်တော် PV တူရာလေးတွေပဲကျွန်တော်ရွေးပေးရစီပေါ့နော်တချို့ဟာလေးကိုတူရာလေးတွေရွေးပေးရစီအဲ့တော့AP အများကြီးတော့ရှိရပါတော့ကျွန်တော်ဒီထဲကနေပဲကျွန်တော်တရားလို့သုံးလိုက်မယ်လာစာမတူဘူးပေါ့ဗျာတရားနဲ့တော့ဟိုကျွန်တော်တို့ဘယ်လာစာပါရလို့မဟုတ်လာစာမတူဘူးဟိုလောက်တက်ပုံမှာမူတည်ပြီးတော့လာရာထူးနဲ့ပေးတာမဟုတ်ဘူးအဲ့ဒီသဘောကျွန်တော်တွေးလိုက်မယ်ပေါ့နော်ဆိုတော့ကျွန်တော် PV ကိုပဲကျွန်တော်ရေးလိုက်မယ် position မှာကျတော့ကျွန်တော်ဒီကတူတော့ L လို့ရေးလိုက်မယ်ပြီးရင်ကျွန်တော်ဒီကဟုတ်ပြီလောက်တက်ပုံမှာမူတည်ပြီးတော့ကျွန်တော်ပေးရဆိုတဲ့သဘောပေါ့ဗျာအဲ့တော့ဒီခါကျကျွန်တော် PV ပဲဒီကောင်ကျွန်တော် AV လောက်လိုက်အောင်မယ် sorry ဆို AV အဲ့ဒီကောင်လည်း AV လောက်လိုက်အောင်မယ်ဟုတ်ပြီ AV ကျွန်တော်ဒီကောင်လည်း AP လေးပေးလိုက်မယ်ဟုတ်ပြီကျွန်တော်ဒီကဝင်လာတာသူဝင်လာမကြောက်ဘူးပေါ့မကြသေးဘူးပေါ့ဗျာဒါမြန်မာပြည်စနစ်နဲ့တူချင်မှတူမှာပေါ့နော်ဆိုတော့ကျွန်တော်ဒီလိုလေးရေးလိုက်ရောနော်ဒါပေမဲ့ PV မှာကျွန်တော် Pပေါ့ L ကျွန်တော်ရွေးကြည့်လိုက်မယ်ဆိုတော့ကျွန်တော်ဝင်လာမကြသေးဘူးတော့ဒီလိုလေးတွေကျွန်တော်ရွေးကြည့်ရပါတော့ AI ကျွန်တော်ဟုတ်ပြီ Pro okay ဆိုဒီလိုချိန်နေလေးပေါ့နော်ကျွန်တော်ရွေးကြည့်ရတော့အဲ့တော့ SumIf ကိုသုံးခြင်းအပြင်ကျွန်တော်တို့ကဘာပြုလဲဆို SumIf ဆိုတဲ့သဘောကကျွန်တော် filter ကိုသုံးပြီးတော့မှ light ပေါင်းတယ်ဆိုတဲ့သဘောနဲ့နည်းနည်းဆင်လာပေါ့နော်ဒီ criteria တွေကိုယူကြည့်လိုက်တယ်ဥပမာကျွန်တော်ဒီကနေပြီးတော့သဘောကကုန်ဖြုတ်တယ်ကျွန်တော် PV ကြည့်တယ်သဘောက
so PV ရတယ်ပေါ့နော်အဲ့ PV ထဲမှာတော့ PVL လေးကြီးပဲဖြစ်နေတယ်အဲ့လိုမျိုးပေါ့နော်ဆိုဒီ criteria လေးတွေကိုပြောချင်တာအဲ့တော့ L လေးကြီးပဲဖြစ်လို့မကိုက်ဘူးပေါ့နော်တခုကျွန်တော် short လိုက်မယ်အဲ့ဆိုတော့ AB ပေါ့နော်ဒီကောင်လည်း PV ကိုကျွန်တော် AB ပေါင်းကြည့်လိုက် AB ပေါ့နော်AB okay အဲ့တော့ကျွန်တော်တို့ကသဘောတဘာဝကကျွန်တော်အခုဒီမှာဆိုရင်ကျွန်တော် select all PV ကြီးပဲကျွန်တော်ဖြုတ်ကြည့်လိုက်တယ်အဲ့တော့ PV ကြီးပဲဖြုတ်ကြည့်လိုက်တော့ဒီခြေနေရเนาะ PV မှာ AB နဲ့အဲ့တော့မှကျွန်တော်နောက်ထပ် criteria ကြည့်တယ်ပေါ့နော်နောက်ထပ် criteria ကကျွန်တော် L ပဲကြည့်ချင်တယ်ဆိုတော့ဒီသဘောတရားပေါ့နော် criteria နှစ်ခုနဲ့ PV မှာ L PV လည်းဖြစ်ရမယ် L လည်းဖြစ်ရမယ်အဲ့ဒီအဓိပ္ပာယ်ပေါ့နော်အဲ့တော့အဲ့လိုမျိုး criteria နှစ်ခုကိုကြည့်တာကိုကျွန်တော်တို့ကဘာလို့ပြောလို့ရလဲဆိုတော့ဟုတ်ပြီဒီကောင်ရဖြုတ်SumIF နဲ့တော့ပေါင်းကြည့်လို့ရတော့အဲ့တော့ကျွန်တော်ကရိုးရိုးလေး criteria တစ်ခုတည်းနဲ့ကြည့်မယ်ဆိုရင် SumIF နဲ့ပေါင်းပြမယ်ဒီခြေနေလေးကိုကျွန်တော်လုပ်ပြမယ်ပေါ့နော်အဲ့တော့ကျွန်တော် table လေးကိုကျွန်တော် table လေးနည်းနည်းရွှေ့မယ်ပေါ့နော်အဲ့တော့ကျွန်တော် selected လို့ပဲကျွန်တော်ခေါင်းစဉ်ပေးလိုက်မယ် selected နဲ့ salary ပေါ့နော်အဲ့တော့ကျွန်တော်ဒါလေးကိုလုပ်မယ်ပေါ့နော် selected နဲ့ course လို့ပဲရေးလိုက်တော့မယ် salary နဲ့ course နဲ့စကလုံးကကွာတာပတ်စံပုံနာရဲ့အတူတူပါပဲအဲ့တော့ကျွန်တော်ဒီခြေနေလေးကိုလုံးလိုက်တာပေါ့အဲ့တော့ဒီနေရာလေးကိုကျွန်တော်SumIF နဲ့ရေးပြမယ်ပေါ့နော် grammar SumIF နဲ့ရေးမယ် SumIF နဲ့ဆိုရင်တခုပဲပေါ့နော် SumIF နဲ့ကတော့ရေးတတ်ပါလိမ့်မယ်အဲ့တော့ကျွန်တော် SumIF ဓာတ်ရိုက်သုံးမယ်ဗျာဟုတ်ဟာဘယ်လိုဝင်သွားရအောင် okay အဲ့တော့ကျွန်တော် selected ကိုကျွန်တော် data validation လုပ်မယ်အဲ့တော့ကျွန်တော် data valid ကိုကျွန်တော်သွားလိုက်မယ် selected ကနှစ်ခုဖြစ်မှာပေါ့နော်အဲ့တော့ data valid မလုပ်ခင်ကျွန်တော်ဒီဘက်ကိုပဲကျွန်တော်ဟိုလုပ်လိုက်မယ် so selected to ပေါ့နော် SELACT selected to လို့ပြောတော့ပေါ့နော် PO လို့ပဲကျွန်တော် POS နဲ့ရေးလိုက်မယ် point of C မဟုတ်ဘူးเนาะ position ဆိုတော့ဒီ part ရေးလိုက်မယ်ပြီးရင်ကျွန်တော် SALARY salary total ပေါ့เนาะ salary total လို့ရေးလိုက်မယ် salary ဘယ်လောက်ပေးရလဲပေါ့เนาะဒီယာရူးနဲ့ဒီယာနဲ့အဲ့လိုမျိုးရှာချင်တဲ့သဘောပေါ့အဲ့တော့ကျွန်တော်ဒီဟာကိုကျွန်တော် list လုပ်လိုက်မယ်ဟုတ်ပြီ data validation ကျွန်တော် list ကိုရွေးပါမယ် mouse လေး left click လေးနဲ့ရွေးတယ်ကျွန်တော်ဘယ်ထဲကနေသွားရလဲဆိုတော့ဒီ department ဒီ list ထဲကနေပဲရှိမယ်ပေါ့နော်အဲ့တော့ okay ဒါ list ဟုတ်ပြီကျွန်တော် posting position ပေါ့နော်သူရဲ့ rank သူရဲ့နေထားပါဗျာယာရူးနေထားတယ်ကျွန်တော်တွေးရွေးလိုက်မယ် okay အဲ့တော့ကျွန်တော်ရွေးလို့ရပြီပေါ့နော်အဲ့တော့မှကျွန်တော် SumIF နဲ့ပေါင်းမယ်ဆိုတော့ SUMIFS ကျွန်တော် criteria နှစ်ခုလာလိမ့်မယ်အဲ့တော့ sum range နဲ့ sum range ကိုအရင်ကြည့်ကြရတယ်အဲ့တော့ sum range ကကျွန်တော်ဒီ range ပေါ့နော်ဆိုတော့ကျွန်တော်ဒီ table ရဲ့ range ဖြစ်တဲ့အတွက် table နဲ့ဟုတ်ပြီ comma ကျွန်တော်အဲ့မြင်ရအောင် sum range comma ပြီးရင်ပါလဲဆို sum range ပြီး criteria range တဲ့ criteria range ကကျွန်တော်ပထမ department ကိုကျွန်တော် select ပေးမယ် criteria range ဟုတ်ပြီ criteria range ပြီးတော့ကျွန်တော်ပေါ်အောင်လုပ်ပါနော် criteria range ကောမှာပြီးရင် criteria run နဲ့ criteria run ပါလေဒီ department နဲ့ရွေးထားတဲ့ဒီကောင်ကျွန်တော်ရွေးမယ်ပြီးရင်ကောမှာပြင်ပါလဲဆို criteria range 2 criteria range 2 position ဟိုကျွန်တော်ရွေးမယ် range 2ဟုတ်ပြီ criteria range 2ဒီမှာ criteria range 2ပြီးရင် criteria 2တဲ့ criteria 2ကဟုတ်ပြီဒီကောင် criteria 2ဟုတ်ပြီနော်ကျွန်တော် criteria 2ကိုရွေးပြီးသားရွေးပြီးတော့ criteria range to criteria 2ဆိုကျွန်တော်နှစ်ခုပဲသုံးခုလည်းဆက်ရေးလို့ရတယ်အဲ့တော့ကျွန်တော်ပိတ်လိုက်မယ်ဒါလေးကိုပိတ်လိုက်ပြီးကျွန်တော် okay နေမယ် okay ဘာမှမရွေးရသေးဘူးအဲ့တော့ကျွန်တော်ဆွမ်းနာတော့ကကျွန်တော် PV လေးကိုကျွန်တော်ကြည့်မယ်ပြီးရင် lecturer လေးကိုကျွန်တော်ကြည့်မယ်ဟောဟုတ်ပြီ PV lecturer အဲ့တော့ဒီလောက်ရတယ်ပေါ့နော်9ခုတူတယ်ရတယ်အဲ့တော့မှကျွန်တော် PV ကိုမှကျွန်တော် AP ကြည့်မယ်နော် AB ရဲ့လာစားတလောက်ရှိတယ်အဲ့တော့ကျွန်တော်ဟုတ်လားကျွန်တော်ကြည့်တာမှန်ရလားဆိုပြီးကျွန်တော်တွားပြီးတော့ကျွန်တော် PV ရဲ့ကိုပဲကျွန်တော်ကြည့်မယ်ဟုတ်ပြီ so PV ရဲ့မှာ AB နဲ့ L နဲ့ရှိတယ်ဟုတ်ပြီတကယ်လို့မှကျွန်တော်က L ပဲကို
တွက်ကြည့်မယ်ဟုတ်ပြီအဲ့ပဲကြည့်မယ်ဆိုတော့ sorry ကျွန်တော်ဒီမှာ AB ကြည့်ထားတယ်ဟိုကောင်ကြီးမှာပျောက်သွားတယ်okay ဆိုတော့ဒီအခြေအနေလေးတွေရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒါ fit ဒါလုပ်ပြီးကြည့်တဲ့အတွက်မလိုအပ်တာတွေပျောက်သွားတဲ့သဘောအဲ့တော့ကျွန်တော်တို့ SumIf နဲ့တုံးခြင်းအပြင်ကျွန်တော်တို့ကခုလိုမျိုး fit ဒါနှစ်ထပ်ခံပြီးတော့ကြည့်တယ်လို့ဖြစ်တာပေါ့နော်ဆိုတော့ဒါကိုကျွန်တော်ပြန်ပြီးတော့ demonstrate လုပ်ပြတာပေါ့ဆိုတော့ဒီအခြေအနေလေးရအဲ့တော့ကျွန်တော်ကဖြစ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့က EI က pro ပဲထည့်ထားတယ် AV ကကျွန်တော် AB ပဲထည့်ထားတယ်ဟုတ်ပြီ AV ကကျွန်တော် AV က L မှာတခုမှမရှိဘူး AB ဆိုရင်တော့ရှိတယ်ဆိုတော့ဒီအခြေအနေလေးတွေကိုကျွန်တော်ရတယ်ကျူးရှိဘူးဆိုတော့ဒီအခြေအနေလေးကိုကျွန်တော်တို့က SumIf လို့ခေါ်တယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်ဒါ SumIf နဲ့ရေးပြသွားတယ်ဒီဘက်မှာတော့ကျွန်တော်က SumIf သူရေးပုံရေးနည်းက range ကိုရေးကြီးညာရတာရယ် sum range ကိုကြီးညာရတာရယ်ဒီလိုကွာသွားပါတယ်အဲ့တော့ SumIfs IFS ပေါ့နော် SumIfs ကိုတုံးရတာကကျွန်တော်တို့က filter တွေနဲ့စုကြည့် filter နဲ့ကြည့်ပြီးတော့မှပြန်ပေါင်းဆိုတော့ဒီလိုအလုပ်ကိုလုပ်တာနဲ့တူတာပေါ့နော်ဆိုတော့ SumIf ကိုတိုက်ကကြတော့ကျွန်တော်ဒီဟာတွေ့ရင်တန်းပေါင်းတယ်ဆိုတဲ့အဓိပ္ပာယ်ကိုဖော်ဆောင်ပါတယ်အဲ့တော့ SumIfs လေးကလည်းတော်တော်ကိုအသုံးဝင်မယ်လို့တော့ကျွန်တော်မျှော်လင့်ပါတယ်နောက်ဗီဒီယိုတွေအတွက် subscribe လေးလုပ်ထားစီခြင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်